ကဲဒီတော့အဲ့ဒီရမတရားမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အရတ်တော်ဘလောက်ရှိပါသလဲမြတ်စွာဘုရားလို့ရှင်သာရိပုတ္တရာကလျှောက်တော်ဘုရားရှင်ကိုရောမြတ်ကခြေသားသာရိပုတ္တရာအရိမတေယဘုရားရှင်ကိုရောမြတ်ရဲ့အရတ်တော်ကအတောင်80တဲ့အရိမတေယဘုရားအရတ်တော်ဘလောက်တည်းလဲမရေးတာရဲ့တောင်80တော့ဘုန်းကြီးမှန်းကြည့်တယ်ဟိုးမူပြည်နယ်ဘက်ကဝင်းစိန်တော်ရကဘုရားကြီးလောက်များရှိမလားမသိဘူးအတောင်80ဆိုတာနေတဲ့တောင်ဟိုပါလေမြက်တွင်းနဲ့ခံတွင်းတော်က9000စီရှိတယ်တဲ့နှရွက်တော်က9000လက်ချောင်းတစ်ချောင်းနဲ့ကြားမှာတထွာစီချားတယ်လက်ညှိုးနဲ့လက်ခလဲနဲ့ကြားကိုထွာကြည့်ရင်တထွာရှိတယ်တဲ့တထွာချားတယ်ဘုန်းကြီးတို့အခုကိုယ့်လက်ကိုပြန်ထောင်ကြည့်တာတထွာဘာမှမချောင်းကတ်နေတာလက်တော်ဘလောက်ကြီးတုံးဆိုတာကြည်စမ်းမရတဲ့ခြေဘဝတော်ကအလျား10တောင်ခြေမျက်စိကနေဒူးတော်ထိအောင်ကအတောင်20ရှိတယ်ခြေမျက်စိကနေဒူးတော်ဒီအတောင်20ဘုရားကြီးနည်းဘုရားကြီးမမဟုတ်တော့စားဘုရားတယ်မလားဆိုတော့အဲ့ဒီခေလူတွေအရကအတောင်40တဲ့ဘုရားနဲ့တဝက်ရှိတယ်တဲ့လူတွေအရအတောင်40ဆိုအိမ်ကြီးတွေလည်းဘလောက်ကြီးမလဲကျောင်းကြီးတွေလည်းဘလောက်ကြီးမလဲစဉ်းစားကြည့်သားသင်္ကန်းကြီးတွေလည်းဘလောက်ကြီးမလဲဘုန်းကြီးတို့ဒါဘုရားဟောကိုမယုံလို့မရဘူးပြည့်တဲ့ကဲဘုန်းကြီးတို့အခုလက်တွေတစ်ခုပြမယ်ဘုန်းကြီးတို့85နှစ်တန်းလူတွေနဲ့ရှစ်ခေတ်ကလူတွေနဲ့မတူဘူးရှစ်ခေတ်ကလူတွေအခုပြူတို့တရိခိတရာတို့ပကံတို့ကိုခြေဟောင်းသူတေသနာကအရင်ကြီးမှုဌာနကနေပြီးတော့ဘာတွေဖော်ထုတ်ညာတွေဖော်ထုတ်တော့ရလာတာလက်စွပ်တေးအဲ့ဒီသူတို့ခက်တုံးကပေါ်လာတဲ့လက်စွပ်ကြီးတွေကြီးစမ်းအကြီးကြီးတွေပဲဒါဘုရားဟောကိုဘုန်းကြီးတို့ကမယုံလို့မရဘူးလေဘုန်းကြီးတို့ရှေ့ကလူတွေဟာအရာမောင်းထောင်တော်မောင်းအဲ့ဒီရှေ့ကလူတွေကအဲ့ဒီတဲ့အရာမောင်းထောင်တော်မောင်းကောင်းတယ်အဲ့ဒီရှေ့ကလူတွေကအဲ့ဒီတဲ့အရာမောင်းထောင်တော်မောင်းခန္ဓာကိုယ်ထွားကြိုင်းတယ်ဘာဖြစ်လို့လဲသူတို့စားရတဲ့အစာအာဟာရတွေကအစီဩဇာပြည့်တယ်ဒါကြောင့်ခန္ဓာကိုယ်ဖွံ့ဖြိုးတာထွားကြိုင်းတာဒီနေ့ကဘာပြောလဲခလေးတွေဟာခန္ဓာကိုယ်ဖွံ့ဖြိုးဖို့လို့ထွားကြိုင်းဖို့လို့ဘာဆေးတွေတိုက်ပါညာဆေးတွေတိုက်ပါဆိုပြီးတော့နိုင်ငံတော်ကလည်းပဲကျန်းမာရေးဌာနကလည်းကြေညာတာပဲဒီဆေးဝါးထုတ်တဲ့ကုမ္ပဏီတွေကလည်းပဲဒီကလေးကိုဒီဆေးတိုက်ရင်အားကောင်းတယ်အယိုးအစစ်တမ်းပါတယ်ဘာညာစရည်ဒီအပြင်ဒါဘုန်းကြီးတို့ကဆေးနဲ့ကူတာဟိုတုန်းကကုသိုလ်ကံနဲ့သူကံနဲ့သူအရမောင်းတွေထွားကြခန္ဓာကိုယ်တွေကြီးထွားဒီလိုအဲ့ဒီတော့အဲ့ဒီခေတ်ကလူတွေအရကတောင်40မွေးကားကခလေးကဘယ်နှတောင်ရှိမလဲ9000ရှိမယ်တဲ့ဆိုတော့ကိုတော့ဖြစ်နိုင်မှာမလားဖြစ်နိုင်တယ်မွေးကားကလေး9000ဆိုတော့ဘုန်းကြီးတို့မှမကဘဲနဲ့မွေးကားကလေးရတယ်ဟုတ်တယ်လေသူတို့ခန္ဓာကိုယ်မှာအတောင်40တောင်ရှိတယ်ဆိုတော့သူခင်နဲ့သူလိုက်အောင်ဒါဖြစ်ရတော့မှာပဲယောက်ျားလေးဆိုရင်နတ်သားလေးလိုပဲတဲ့ပြေးသားရေချောလို့လှလို့မိန်းကလေးဆိုရင်လည်းပဲနတ်သမီးလေးလို့တဲ့နတ်သမီးနတ်သားလိုပဲတဲ့အရိမတေယဘုရားလက်ထက်မှာယောက်ျားတွေလည်းချောတာပဲမိန်းမတွေလည်းချောတာပဲ